အမျိုးသမီးတဦးဟာတားတယောက်မွေးဖွားခဲ့ပါတယ်အမျိုးသားဖြစ်သူကတော့ကလေးကသူတို့အထက်ဝန်ထုံပုံပေးဖြစ်စေတဲ့တို့ထင်တဲ့အထက်အလွန်ဒေါသထွက်နေခဲ့ပါတယ်သူတို့နှစ်ဦးဟာငယ်စဉ်ကလေးဘဝကလေးကစွန့်ပစ်ထားရင်ကျုံတကျုံပေါ်မှာတောင့်တင်နေခဲ့ကြတာဖြစ်ပြီးရှင်တန်ရက်တည်ရဲ့နီလန်းတွေကိုလေ့ကျင့်ထားပြီးမယ်အခြေခံဇီဝကမဗေဒဘ ഹു တုတတွေကိုတောင်မသိကြပါဘူးကလေးငယ်ဟာငတ်မွတ်ပြီးငိုယိုနေတာကိုတွေ့တော့သူတို့ဟာအတီးအနှံ့ရဲ့အသားတွေကိုကလေးပါးစပ်ထဲအတင်းထိုးထည့်ကြပါတယ်သူတို့ရုံရင်းဆန်ခတ်ဖြစ်နေချိန်မှာပဲအမျိုးသမီးဟာကလေးကိုမဖြစ်မနေပွေ့ချီလိုက်ရပါတယ်ဒါပေမဲ့ကလေးငယ်ဟာအလိုလျောက်အစာကိုရှာဖွေတွေ့ရှိသွားပါတယ်သူတို့ဟာကဘာပေါ်မှာမိခင်နိုးရီရှိလဲဆိုတာကိုသိလိုက်ရတော့အံ့အားသင့်ခဲ့ကြပါတယ်အမျိုးသားဟာတားတယောက်နဲ့ဘဝကိုတဖြည်းဖြည်းလိုက်လို့ညီတွေနေထိုင်လာခဲ့ပါတယ်ဒီစွန့်ပစ်ကျွန်းပေါ်မှာရေကူးတက်ဖို့သင်ယူကြပါမယ်ထို့နောက်သူတို့ဟာကလေးကိုစိတ်ရှည်လက်ရှည်နဲ့ရေကူးသင်ပေးခဲ့ကြပါတယ်ကလေးငယ်ဟာလည်းစိတ်ပြည့်အားငယ်စီခင်းချင်းမရှိပဲ3 လသားအရွယ်နဲ့သမုဒ္ဒရာထဲမှာကူးခါနိုင်ခဲ့ပါတယ်အချိန်တွေလင်းမြန်းစွာကုန်းလုံးထွားခဲ့ပါတယ်တနေ့မှာမိသားစု3 ယောက်ကန်ရှင်းမှာစော့ကစားနေတော့ကလေးငယ်ဟာရွက်တရက်အဝေးကိုစူးစူးဆိုင်ဆိုင်ကြည့်နေခဲ့ပါတယ်ဇုံတွေဟာအံ့အားစွာမြင်လိုက်ရတာကတော့ပင်လယ်ပြင်ပေါ်မှာကြီးမားတဲ့ရွက်လွှဲသင်္ဘောကြီးတစ်စင်းပေါ်လာတာပါပဲမြင်မာတဲ့ရွက်တိုင်တွေနဲ့အဖြူရောင်ရွက်ဖြင်းတွေဟာအထူးခြားဆုံးဖြစ်နေပါတယ်ဒါဟာသူတို့စောင့်မျှော်နေခဲ့တဲ့ကယ်ဆယ်ရေးဖြစ်ပါတယ်12 နှစ်လုံးစောင့်မျှော်နေခဲ့ရတဲ့ကယ်ဆယ်ရေးဟာတကယ်ရောက်လာတာကိုဇုံတွေဟာမယုံနိုင်အောင်ဖြစ်နေကြပါတယ်သူတို့မျက်လုံးတွေဟာအံ့အားသင့်မှုတွေနဲ့ပြည့်နှံနေပါတယ်ဒါပေမဲ့ခဏအကြာမှာအမျိုးသားကတိတ်ဆိတ်နေဖို့ရွေးချယ်လိုက်ပါတယ်သူဟာအကူအညီတောင်းဖို့ရှေ့ကိုမသွားခဲ့ပါဘူးသူ့ရဲ့မျက်လုံးတွေဟာသင်္ဘောကြီးကိုထူးဆန်းစွာကြည့်နေခဲ့ပါတယ်သူ့အတွင်းထဲမှာ6 ယုံမှုနဲ့တန်တရားတွေပြည့်နှံနေပါတယ်သူဟာအနာဂတ်မသိတဲ့အရာကို6 ယုံနေခဲ့ပါတယ်အမျိုးသမီးကတော့ခင်မရဲ့အပြုအမူကိုနားမလည်နိုင်ဖြစ်နေပါတယ်ဒါပေမဲ့ခင်မရဲ့တပ်ပြင်းချလိုက်တဲ့ပုံစံကိုမြင်လိုက်ရတော့အမျိုးသမီးဟာခင်မရဲ့ရည်ရွယ်ချက်ကိုချက်ချင်းနားလည်သွားပါတယ်ဒီအချိန်မှာဒီမိသားစုဟာ Paradise လိုနေရာမှာနေထိုင်နေကြပါတယ်အမျိုးသားအတွက်တော့ဒါဟာအပျော်ဆုံးအရာဖြစ်ပါတယ်ထိုအချိန်မှာပဲတင်းဘောပေါ်ကအဖိုးဟာမန်ပြီးလူးနဲ့သူတို့ကိုကြည့်နေခဲ့ပါတယ်ဇုံတို့ရဲ့လုံရကြောင်သူဟာအလွန်အံ့အားစွာတန်အံ့ဖြစ်နေပါတယ်ဒါပေမဲ့သူဟာအချိန်ကြာမနေနိုင်ပါဘူး။ဘာကြောင့်လဲဆိုတော့သူဟာနှစ်ပေါင်းများစွာပျောက်ဆုံးနေတဲ့သူ့ရဲ့ကလေးကိုရှာဖွေရမှာဖြစ်လို့ပါ။အဖိုးကသူတို့ဟာကျွန်းနဲ့တိုင်းရင်းသားတွေဖြစ်မယ်လို့ထင်ခဲ့ပါတယ်။ထို့နောက်သူဟာကပတိန်ကိုဥရီယာပြောင်းခိုင်းပြီးအခြားစွန့်ပစ်ကျွန်းတကျွန်းပေါ်မှာတားကိုလိုက်ရှာဖို့အမိပေးခဲ့ပါတယ်။အမျိုးသားဟာဘယ်လိုနည်းနဲ့မှမမျှော်လင့်ခဲ့ပါဘူး။ရွက်လွေးတင်းဘောပေါ်ကအဖိုးဟာသူ့ရဲ့ဖခင်ဖြစ်နေလိမ့်မယ်လို့ကလေးငယ်ဟာအနေရောင်တစ်ပင်ပင်ကိုစိတ်ဝင်စားသွားပါတယ်။မိဘနှစ်ပါးလုံးကယူမဆိုင်တဲ့အချိန်မှာသူဟာအနေရောင်တစ်တီတစ်စုပ်ကိုကောက်ယူပြီးလွေးပေါ်ပစ်လိုက်ပါတယ်။အမျိုးသမီးဟာကလေးကိုပွက်ချပြီးခမင်းကိုစောင့်ဆိုင်နေပါတယ်။လွေးငယ်ဟာကန်းဆက်ကနေတဖြည်းဖြည်းဝေးသွားခဲ့ပါတယ်။ကောင်လေးဟာသူ့အဖေရဲ့ပုံစံအတိုင်းလိုက်လှုပ်ချင်နေပါတယ်။လွေးလော်တန်ကိုယူပြီးသူ့အမေကိုကန်းဆက်စီပြန်ပို့ဖို့လုပ်ခဲ့ပါတယ်။ဒါပေမဲ့သူဟာလွေးလော်တန်ကိုရေထဲတွန်းချလိုက်ပါတယ်။ရုတ်တရက်အတန်းကြောင့်အမျိုးသမီးနိုးလာပါတယ်။သူမဟာလွေးကဝေးလွင့်သွားတယ်ဆိုတာကိုသိလိုက်ရတဲ့အတွက်လှည့်ကြည့်လိုက်ပါတယ်။အမျိုးသမီးဟာစိတ်ပူပန်းစွာနဲ့ကြမ်းတဲ့လွေးလော်တန်ကိုကောက်လိုက်ပါတယ်။သူမဟာအဲ့ဒီလွေးလော်တန်နဲ့လွေးကိုနောက်ဖြတ်လွေးဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့သူတို့ဟာလွေးလော်တန်ကိုနဲ့ဝေးကွာတာကိုပိုဝေးသွားခဲ့ပါတယ်။အမျိုးသမီးဟာသူ့ခင်မင်းကိုအလင်းဆုံးလှမ်းခေါ်လိုက်ပါတယ်။ခင်မင်းဟာလွေးပဲစီကိုအသက်အတန်ကူးခတ်လာပါတယ်။ဒါပေမဲ့အန်ဒီယာကရောက်ရှိနေခဲ့ပြီဖြစ်ပါတယ်။အမျိုးသားဟာလွေးလော်တန်ကိုရအောင်ယူတဲ့အချိန်မှာပဲမလန်းမကန်းဟာငါးကြီးငါးတကောင်ပေါ်လာခဲ့ပါတယ်။အမျိုးသားဟာလွေးလော်တန်ကိုငါးစီပစ်ပေါက်လိုက်ပါတယ်။ပြီးတော့လွေးစီကိုအပြင်းထန်ကူးခတ်လိုက်ပါတယ်။သူဟာငါးရက်နေလဲစာထိတော်မလို့ထိနေခဲ့ပါတယ်။အမျိုးသမီးဟာနောက်ထပ်လွေးလော်တန်တစ်ချောင်းကိုငါးစီပစ်ပေါက်လိုက်ပါတယ်။ဒါမှသာငါးဟာသူတို့ကိုနောက်ကနေလိုက်မလာအောင်တားဆီးနိုင်ခဲ့ပါတယ်။သူတို့ဟာဘလောက်ကြာကြာမျောပါသွားခဲ့တယ်ကိုမသိတော့ပါဘူး။ကြီးမားတဲ့ရွက်လွေးတင်မောကြီးဟာသူတို့ကိုနောက်တစ်ခေါက်မြင်လိုက်ပြန်ပါတယ်။တင်မောပိုင်ရှင်ဟာတင်မောစီဆိုင်ပြီးသွားခဲ့ပါတယ်။ဒီကျယ်ပြန့်တဲ့ပင်လယ်ပြင်ထဲမှာမိသားစု3 ယောက်တန်းနဲ့မျောပါနေတာကိုအဖိုးကအံ့အားစွာဖြစ်နေပါတယ်။အဖိုးဟာအိပ်ပျော်နေတဲ့အမျိုးသားဟာသူ့ရဲ့သားဖြစ်နေတာကိုသိလိုက်ရတော့အလွန်ထိတ်လန့်သွားခဲ့ပါတော့တယ်။